ဟုတ်ကဲ့အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့မျှဝေပေးခြင်းနဲ့အကြောင်းအရာလေးကတော့ InDesign မှာကျွန်တော်တို့အခုမြင်နေရတဲ့ home screen မှာကျွန်တော်အသုံးပြုခဲ့တဲ့ file တွေ reason ဖြစ်နေလာပေါ်နေအောင်ကျွန်တော်တို့ဘယ်လိုဖြောင်းမလဲဆိုတာကိုကျွန်တော်ဒီနေ့သင်ခန်းစာလေးမှာမျှဝေပေးသွားမှာဖြစ်ပါတယ် Okay အခုကျွန်တော်မြင်တွေ့နေရတာကျွန်တော်အသုံးပြုခဲ့တဲ့ file တွေပေါ့နော်ကျွန်တော်အသုံးပြုပြီးတော့ save ခဲ့တဲ့ file တွေကကျွန်တော်ဒီမှာ reason ဖြစ်နေလာပေါ်နေရပေါ့နော်ဒီ home screen မှာလာပေါ်နေရအဲ့ဒါကိုကျွန်တော်တို့ဘယ်လိုဖြောင်းမလဲဆိုရဲနည်းလမ်းလေးကိုကျွန်တော်ဒီနေ့မျှဝေပေးသွားပါမယ် Okay ကျွန်တော် Photoshop မှာဆိုတော့ကျွန်တော်ဒီမှာ file နဲ့ဝင်လိုက်မယ်ဆိုရင်ကျွန်တော်တို့ open reason နဲ့မှာကျွန်တော်ဟိုအောက်ဆုံးမှာเนาะအောက်ဆုံးမှာ clear reason ဆိုတာပါတယ်เนาะကျွန်တော် InDesign မှာတော့မပါဘူးပေါ့เนาะ Okay အဲ့ဒါလေးကျွန်တော်ဘယ်လိုဖြောင်းမလဲဆိုတော့ပြပြပေးသွားပါမယ် Okay အဲ့ဒါဆိုကျွန်တော်ပထမဆုံး edit ထဲကိုဝင်လိုက်ပါမယ်ပြီးတော့ရင်ကျွန်တော်တို့ဒီမှာ preference ဆိုတာရှိရเนาะမမြင်ဘူးဆိုရင်ကျွန်တော်ဒီအောက်ဆုံးလေးမှာเนาะဒီအောက်ဆုံးလေးကမြားလေးကိုเนาะအောက်ဆိုင်ရဲ့မြားလေးကိုကျွန်တော်တို့နှိပ်ပေးရပါမယ်เนาะ Okay ကျွန်တော်တို့မှာ preference ဆိုတာရှိရ Okay preference ဆိုတာဝင်လိုက်မယ်ပြီးတော့ရင်ကျွန်တော်တို့ဒီမှာ general ထဲကိုကျွန်တော်ဝင်လိုက်ပါမယ်เนาะ Okay เนาะကျွန်တော် shortcut နဲ့လည်းတွားလို့ရတယ်เนาะ shortcut နဲ့ဆိုတော့ control K ပါ Okay ကျွန်တော်တစ်ချက်ဝင်လိုက်မယ်ပြီးတော့ရင်ကျွန်တော်တို့ဘယ်ထဲဝင်မလဲဆိုတော့ကျွန်တော်တို့တစ်ချက်ပြပေးမယ်เนาะဒီမှာเนาะ file handling ဆိုတာရှိရ Okay เนาะ file handling ဆိုတာရှိရเนาะ Okay အဲ့ဒါကိုကျွန်တော်တစ်ချက်ဝင်လိုက်ပါမယ်ပြီးတော့ရင်ကျွန်တော်တို့ဒီမှာဒီစာကြောင်းလေးပေါ့เนาะnumber of reason item to display ပေါ့เนาะကျွန်တော်အခုမြင်တွေ့နေရတာကျွန်တော်တို့ကျွန်တော်ဒီမှာသတ်မှတ်ထားတာเนาะreason ဘယ်လောက်ထိပြပေးမယ်เนาะကျွန်တော်ဒီမှာ20ထိပြပေးထားတယ်เนาะ Okay เนาะ reason 20ထိကျွန်တော်ပြပေးမယ်เนาะဒီ home screen မှာ Okay ကျွန်တော်တို့ကမပြချင်ဘူး reason တွေလုံးဝမပြချင်ဘူးဆိုတော့ကျွန်တော်တို့ဒီမှာ0ဆိုပြီးပေးလိုက်ပါ Okay เนาะကျွန်တော် Okay နှိပ်ကြည့်လိုက်မယ်เนาะဆိုတော့ဒီမှာ0ပေးပြီးတော့ကျွန်တော်ဒီနားလေးမှာ Okay နှိပ်ကြည့်လိုက်မယ် Okay အဲဆိုရင်ကျွန်တော်တို့ reason ပြသွားတာကိုကျွန်တော်တို့တွေ့ရမယ်เนาะကျွန်တော်တို့အသုံးပြုခဲ့တဲ့ file တွေ reason တွေပြတ်သွားတာကိုကျွန်တော်တို့တွေ့ရမယ် Okay เนาะကျွန်တော်တို့မှာ file ထဲမှာဝင်ကြည့်မယ်ဆိုရင်လည်းမရှိတော့ Okay เนาะ Okay ကျွန်တော်တို့ဒီမှာနောက်တစ်ခုထပ်စီလဲကျွန်တော်တို့ဒီမှာမပေါ်တော့ဘူးเนาะကျွန်တော်တို့ဒီမှာ0ပေးထားတဲ့အတွက်เนาะကျွန်တော် file တစ်ခုထပ်ပြီးတော့ဖွင့်ကြည့်လိုက်မယ် Okay ကျွန်တော်ဒီမှာ file လေးတစ်ခုဖွင့်လိုက်မယ်เนาะဒီတိုင်းပဲဖွင့်လိုက်မယ်Okay ကျွန်တော်ဒါလေးကိုဆေးလိုက်မယ်ဒီတိုင်းပဲဆေးလိုက်မယ် Okay ပြီးရင်ကျွန်တော်ဒီမှာပြန်ပိတ်လိုက်မယ်เนาะဒီ file လေးကိုပြန်ပိတ်လိုက်မယ် Okay ဒီမှာကျွန်တော် reason မှာမပေါ်တော့ဘူးเนาะကျွန်တော်ဒီ home screen မှာ reason ဖြစ်နေလာမပေါ်တော့ဘူးเนาะပုံမှန်တိုင်းဆိုရင်တော့ပေါ်တယ်เนาะ Okay ကျွန်တော်တို့ကဒါကြီးကိုလုံးဝပြောက်ချင်ကျွန်တော်တို့နည်းနည်းလေးကျွန်တော်တစ်ခုနှစ်ခုလောက်ထားခြင်းတယ်ဆိုရင်ကျွန်တော်တို့ဒီမှာ edit ကိုပြန်ဝင်လိုက်မယ်เนาะ prefer နဲ့ပြန်ဝင်လိုက်မယ်เนาะကျွန်တော်ဒီမှာဒီထဲကိုပြန်ဝင်လိုက်မယ်เนาะ file handling တွေကိုပြန်ဝင်လိုက်မယ်ကျွန်တော်ဒီမှာတစ်ခုလောက်ပြခြင်းတယ်เนาะကျွန်တော်နောက်ဆုံးအသုံးပြုခဲ့တဲ့တစ်ခုလောက်ပြခြင်းတယ်ဆိုရင်ကျွန်တော်ဒီနားလေးမှာ1ဆိုပြီးရိုက်ထည့်လိုက်ပါကျွန်တော်ပထမဆုံးကအခု20ဒီကျွန်တော်တို့ပြတာเนาะ20ပုံမှန်ဆိုရင်တော့ကျွန်တော်20ပေါ့เนาะreason 20လောက်ဒီပြပြီးရเนาะကျွန်တော်အခုတစ်ခုလောက်ပဲပြကြည့်မယ်เนาะ0ဆိုတော့ကျွန်တော်လုံးဝမပြဘူးเนาะဘယ်လောက်ပဲစေးစေး reason မှာမပေါ်ဘူးပေါ့เนาะ Okay အဲဆိုကျွန်တော်1လောက်ထားကြည့်မယ်เนาะပြီး Okay နေကြည့်လိုက်မယ်ပြီးရင်ကျွန်တော်တို့ file တစ်ခုပြန်စေးကြည့်လိုက်မယ်เนาะ Okay ကျွန်တော်ဒီတိုင်းလေးပဲနေလိုက်မယ် Okay ကျွန်တော်ဒီ file လေးကိုစေးလိုက်မယ် Okay ပြီးကျွန်တော်ပြန်ပိတ်လိုက် Okay ကျွန်တော်ဒီမှာတစ်ခုလာပေါ်နေเนาะကျွန်တော်ကတစ်ခုပေးတာတော့တစ်ခုလာပေါ်နေတယ်เนาะကျွန်တော်တစ်ခုထပ်စေးကြည့်လိုက်မယ်ပေါ်သေးလားလို့ကျွန်တော်เนาะနောက်တစ်ခုထပ်စေးကြည့်လိုက်မယ်နောက်တစ် file တစ်ထပ်ဖွင့်လိုက်မယ်ပေါ့နော် Okay ကျွန်တော်ဒီတိုင်းလေးပဲထပ်စေးလိုက်မယ် Data 3 Okay ကျွန်တော်ဒီ file လေးကိုပြန်ပိတ်ကြည့်မယ် Okay ဒီမှာမပေါ်တော့ဘူးเนาะဒီမှာเนาะကျွန်တော်ရှေ့ကစေးခဲ့တဲ့ဟာလေးကပျောက်ပြီးတော့ကျွန်တော်တို့နောက်ဆုံးစေးခဲ့တဲ့ untitled 3เนาะဒီ file လေးကလာပုံနေအောင်ကျွန်တော်တို့တွေ့ရမယ်
เนาะကျွန်တော်နောက်ဆုံးအသုံးပြုခဲ့တဲ့ file လေးတစ်ခုပဲပေါ်နေအောင်ကျွန်တော်တို့တွေ့ရတယ်เนาะကျွန်တော်တစ်ခုပဲပေါ်ခြင်းနှစ်ခုပေါ်ခြင်းလည်းရရင်စနနေရာမှာကျွန်တော်နှစ်ခုပေးเนาะသုံးခုပေါ်ခြင်းလည်းသုံးခုလို့ပေးတာပေါ့เนาะလုံးဝမပေါ်ခြင်းဆိုတော့ကျွန်တော်0လို့ပေးတယ်ပါโอเคเนาะโอเคကျွန်တော်ဒီလောက်ဆိုရင်နားလဲလောက်မယ်လို့ကျွန်တော်တို့ညွှန်နေပါเนาะကျွန်တော်တို့ home screen မှာ recent ပုံနေတဲ့ပြဿနာလေးကိုကျွန်တော်တို့ဖြေရှင်းတတ်လောက်ပြီလို့ညွှန်နေပါတယ်ကျွန်တော်ရဲ့သင်ခန်းစာလေးကိုကျွန်တော်တို့အသစ်တင်တိုင်းသိချင်တယ်ဆိုရင်တော့ကျွန်တော်တို့ရဲ့ YouTube channel လေးကိုလည်း subscribe လုပ်ထားကြပါเนาะဒါမှသာကျွန်တော်သင်ခန်းစာအသစ်တင်တိုင်းသိရှိနိုင်မှာဖြစ်ပါတယ်โอเคနောက်ထပ်သင်ခန်းစာတွေမှာကျွန်တော်တို့ပြန်တွေ့ကြမယ်เนาะအားလုံးပဲအဆင်ပြေကြပါစေခင်ဗျာ